အားလုံးပဲမင်္ဂလာပါကျွန်တော်ကဒေါက်တာဖြိုတီရဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ဝင်ပြခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ဘဝမှာအရေးအကြီးဆုံးအမှုအကျင့်တစ်ခုအကြောင်းဖြစ်ပါတယ်အဲ့ဒီအမှုအကျင့်ကတော့ပါလဲဆိုတော့ consistency လို့ခေါ်တယ်ကျွန်တော်တို့ဘဝမှာလက်ရှိရှိနေတဲ့အရာအားလုံးကတောက်လျှောက်လုတ်ခဲ့ခြင်းကြောင့်ရခဲ့တဲ့အကျိုးကျေးဇူးတွေကြီးပဲဖြစ်ပါတယ်ဥပမာအဖြစ်ဆက်လိုက်တလိုက်တောက်လိုက်လို့အဆုတ်ပြတ်စီးသွားလားဆိုရင်တိတိကျကျမြန်မာစားစားပြတ်စီမသွားဘူးမဲ့တောက်လျှောက်တောက်လာတဲ့ဆက်လိုက်တွေကြောင့်ပဲဒီအဆုတ်ကပြတ်စီးလာတာဖြစ်တယ်အဲ့တော့ကျွန်တော်တို့အင်္ဂလိပ်စာလေ့လာသင်ယူမယ်ဆိုလ
ပါတယ်မရှောင်နိုင်တော့လို့ဆက်စားရဲဆိုရင်ဘာမှအကိုကျမ်းမာကြီးအထောက်အကူမပြုဒီတပတ်လေးမစားလိုက်ရတာပဲဖတ်တယ်မယ်အကစားထပ်လုပ်တယ်အလင်းငါရလောက်တော့လုပ်တယ်နောက်ပိုင်းအကြောင်းအကျောင်းကြောင့်မလုပ်ဖြစ်တော့ဘူးဆိုရင်ဒီလင်းငါရဲ့ပြန်မှန်းလာပဲဖတ်တယ်နဲ့ကိုယ့်ရဲ့ကျမ်းမာကြီးမှာជីကြီးမမအထောက်အကူမပြုဒါကြောင့်ကျွန်တော်လက်ရှိနေတဲ့အရာအလုံးဒီတောက်လျှောက်လို့ချင်းချောင်ရခဲ
ဒါကြောင့်တောက်လျှောက်လုပ်ဖြစ်ဖို့ဆိုရင်ကျွန်တော်တို့မှာအချက်၃ချက်လိုပါတယ်ပထမတစ်ချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့ passion ဖြစ်ပါတယ်အဲ့တော့ဒီအလုပ်ကိုလုပ်နေရရင်အကျိုးရလဒ်တင်သည့်ဖြစ်စေမတင်သည့်ဖြစ်စေဒီအလုပ်ကိုလုပ်လို့ပျော်နေတယ်ဆိုရင်လူတယောက်ကဒါတောက်လျှောက်လုပ်ဖြစ်သွားတာပဲပေါ့နော်ဒါကြောင့်နံပါတ် 1 passion ရေးကြည့်ပါတယ်နံပါတ် 2 sub discipline လို့ခေါ်ရဲကိုယ်ပိုင်စီကံရေးကြည့်ပါတယ်အဲ့တော့ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ငါဒီအားကစားကိုတနေ့ကို 9 ရက်ရအောင်လုပ်မယ်ဘယ်လိုအကြောင်းအကျိုးကြောင့်ပဲဖြစ်ဖြစ်ငါဒီစာဒီအစာကိုလုံးဝမစားတော့ဘူးဒီအင်္ဂလိပ်စာသင်တန်းကိုငါလုံးဝအပြတ်မခံဘူးဒီ online learning ကနေဒီ course ကိုငါမဖြစ်မနေလေ့လာမယ်ဒီလို